Ladies and gentlemen, thanks on call. My name is Wife Kulur again from Sanjigura.org. Okay, good job, Rodin, John Joe, Nalia, or Chilo Chichim. Rodin, the job in my life, what rock, good job, come back and out, pure lame. Digo Liver Barana, Digo Liver Joe, Chepcha Chalam, Chabio Joa, Gura Yam. IUD Rock Lux, Major G, IUD Rock Lux, Hegama, get to the steady matter who call. A gas to the steady matter who call, John Matibia, Pui Pungi Chef, Yiba, Ome. ပါကိုခေါ်ရလဲဆိုတော့ Two parameter CLOSUI closure. CLOSUI closure fashion. Good. And a closure is about coral, quarry strength about coral. And a quarry strength is about chepiame. Jody my life by it, hell, leave with that dot pia. And I call it. Page or L, copy good. I may a co dima, dima address by my head on copy good chalet. A copy good in my labia, hello, PM. And on HTTP, hyperdot transport protocol, call and that dot pia, who be alime. And I told you a quarry stream, and I didn't hear my yomego. ဟုတ်ပြီနော်အဲ့ဒါဆိုရင်ပရိတ်တက်ကဘာရိုက်ထည့်လဲတော့ဆိုရင်အဒရက်စ်ဘောမှာရိုက်ထည့်တဲ့တန်ဖိုးတွေအားလုံးကဒီအဒရက်စ်ဘောမှာရိုက်ထည့်တဲ့တန်ဖိုးအားလုံးကကျွန်တော်တို့အတွက်ဘယ်လိုပါရိုက်ထည့်တော့ query ဒီဇိုင်းပက်တန်တွေထဲမှာမော်ဒယ်ဗျူကွန်ထရိုလာမော်ဒယ်ဒေတာဘေးနဲ့ချိတ်ဆက်မယ်ချိတ်ဆက်အလုပ်လုပ်မယ်ဗျူဒီတော့ဒေတာတွေကိုပြီးတော့ဖော်ပြပေးမယ်ကွန်ထရိုလာမော်ဒယ်နဲ့ဗျူကြားထဲမှာအလုပ်လုပ်မယ်မော်ဒယ်ဒေတာတွေကိုယူမယ်ဗျူတွေကိုလမ်းပို့ပေးမယ်စသဖြစ်ပေါ့ဟန်ဒလင်းလုပ်မယ်အဲ့တော့နံပါတ် 1 ဒီ argument 1 ပုံမှာ multiply 2 ကိုအလုပ်လုပ်မှာ 2 ကကြောင့်ဘာလို့မအောင်ကျွန်တော် function တစ်ခုဒီဆောက်လိုက်မယ် php5 မှာကျွန်တော်စပြီး
ဤတုံးပြတဲ့ function function ကိုအဲ့လို under copy တိဆောက်တာမိတ်ဆွေတို့တွေ့ဘူးချိန်မှာတွေ့ဘူးလိမ့်မယ်ပုံမှန်အဖြစ်မိတ်ဆွေတို့ function တွေဘယ်လိုတိဆောက်ခဲ့ကြလဲကျွန်တော်တို့က function function name ပေးရတယ် function လေးဆို src file 1ပေါ့နာမည်ပေးတယ်ပြီးရင်ကျွန်တော် function နဲ့ပတ်သက်တဲ့လုပ်ငန်းတွေတခုခုရေးချတယ်အာဒီမှာပေါ့ do some ဒီ change something ဆိုပြီးတော့အဲ့ပြီးတော့ function ကိုကျွန်တော်ခေါ်ခြင်းအောက်ကနေပြီးတော့ function file 1လို့ခေါ်တယ် function ဟုတ်ဖို့သိခြင်း if အကြေများ is x function x ဆိုပြီးတော့ဆက်လို့ရတယ်။ okay ထားလိုက်ပါတော့။အဲ့တော့ဒီမှာ function တခုကိုဒီလိုတိဆောက်ရတာ function မှာ name ပါတယ်။အခုကျွန်တော်တို့ function တခုတိဆောက်တယ်ဒီမှာဒီကြားထဲမှာကျွန်တော် function တခုတိဆောက်ပါမယ်။ function ရဲ့ header ရဲ့ curly bracket နှစ်ခု function ရဲ့ body ရဲ့။ဒီမှာကျတော့ကျွန်တော် name မပါဘော။ fun name မပါဘော။ fun name function name မပါဘော။ဟုတ်ပါတယ်။ function name မပါတဲ့ function တွေကိုပဲကျွန်တော်တို့က closure closure လို့ခေါ်တာ။ CRO SUI closure ပေါ့။အဲ့တော့ဒီလိုပေါ့ဗျာ function ကိုယ်စားဖွင့်ပေး curly bracket အဖွင့်ပေးဟုတ်ကဲ့။ဒါပဲတရားကိုကျွန်တော်ဘယ်ထဲမှာလာရည်တော့ဟဲ့ဒီဒုတိယပါရာမီတာဖြစ်တဲ့ ARG2 ထဲမှာလာရည်တာပေါ့။ဒီရောနည်းနည်းလေးမိတ်ဆွေတို့မျက်စိရှင်းရှင်းထားပြီးကြည့်ကြည့် function ကိုယ်စားဖွင့်ပေး curly bracket ဖွင့်ပေးအဖွင့်ပေးကိုကျွန်တော်ကြားထဲကိုဆွဲချလိုက်အဲ့လိုလေးရမယ်။အဲ့ဒါကျွန်တော်ဘာလုပ်တာပဲလဲ။ဘောင်းစာကိုခေါ်တာပဲ closure function ကိုခေါ်လိုက်တာပဲနော်။ closure function ဆိုတော့ anonymous function လေး anonymous ဆိုတော့အမည်မတိရှိစာဆိုနေတော့တရားလေနော်။မျိုးတော့မျိုးဆိုတော့အမည်မရှိဘူးပေါ့ဗျာနော်။အဲ့တော့ဒီမှာကျွန်တော်လုပ်ချင်တဲ့အလုပ်ကိုလာပေးလိုက်။အခုကျွန်တော် return id 1 return ဆိုပြီးတော့အဆုံးကကျွန်တော်တွေ့ခဲ့တာဘယ်လိုပါလဲ view တွေမှာဘယ် view လဲနာမည်က WELCY count ပို့တာ။ဟုတ်လား။အဲ့တော့ကျွန်တော်တို့မှာပြန်ပြီးလာပို့ဝင်မယ်။အဲ့တော့ဒီလိုရေးထားရင်ကျွန်တော်တို့မှာဒီလိုရေးပြီး save ပြီးဘာကြီးပါလား data.ps ဆိုအမပြရတယ်။အမပြရတဲ့ comment message တွေ့ထားတာလေးပဲအမပြမှာ။အောက်ပိုင်းကကျွန်တော်ကျွန်တော်က deployment mode ကိုရောက်နေလို့ဒီလိုအမအများကြီးပြပြီးတော့ကျွန်တော်တို့ဘလောပါရမြင်လာလို့ပုံမှန်အဖြစ်ပေါ်အမားလေးပဲပြပါနောက်ပိုင်းကျရင်ကျွန်တော် try နဲ့ catch ကိုအသုံးပြုပြီးတော့အမားလေးကို fit တဲ့ exception error ပေါ့ exception အမျိုးအစားကိုဖမ်းပြီးတော့ကျွန်တော်ကအလုပ်ဆက်ရှိရပြပြခြင်းနဲ့ message ကိုပေါ်ပြရင်ဒီလိုမိတ်ဆွေတို့ကျွန်တော်တင်ပေးမယ်ခုလောတဲ့ကျွန်တော်ကမားပြရတာဘာလို့အမားပြလဲကျွန်တော်က hammer rock မှာဘာမှမဖမ်းထားလို့ဖမ်းမယ်ဆိုဘာလို့ရေးရုံနဲ့မလဲ rock colon colon yeah colon colon ပါတယ် member function ပေါ့ member operator ပေါ့အဲ့မှာမှာကျွန်တော် parameter နှစ်ခုပါမယ် arg1 နဲ့ arg2 arg1 ကဘာကိုကိုးစားပြုမှာလဲ query string ကိုကိုးစားပြုမှာအဲ့တော့ qeer1 query string အဲ့တော့ခဏလေးမိတ်ဆွေတို့ကျွန်တော်ဒီမှာစလုံးကိုနည်းနည်းလေးကြီးလာအောင်မိတ်ဆွေတို့ argument 1က query ကိုကိုးစားပြုရဆိုပြီးတော့ကျွန်တော်ဒီမှာ form ကိုတစ်ချက်ပြီးလိုက်မယ် form မှာဘလောက်ပြော16ပြောရတာမရသေးဘူးဆို20လို့ပြောလိုက်မယ်အဲ့တော့ apply okay အဲ့တော့မှာလာကြည့်လိုက် query string ရဲ့ ear query string query string ကဘယ်ရရမှာလဲ your address bar မှာပြည့်တက်ရိုက်ထည့်မှာအဲ့တော့ကျွန်တော် hello address bar မှာရိုက်ထည့်ခဲ့ရဆိုရင်ဆိုဖမ်းမှာ hello ရိုက်ထည့်တာပါနဲ့ def pn မြင်းဆောင်လို့ရိုက်ထည့်ရတဲ့အတူတူပဲလေနော် hello ရိုက်ထည့်ခဲ့ရဆိုရင်မြင်းဆောင်လို့ရိုက်လိုက်တာလူတွေကပျောက်သွားတာမလားမြင်းဆောင်ကအတူတူပဲလေနော် okay အဲ့တော့မြင်းဆောင်လို့ရိုက်ထည့်ခဲ့ရဆိုရင်အဲ့ဆိုကျွန်တော်ကဘာကိုခေါ်မှာလဲ close function တစ်ခုကိုခေါ်မယ် close တစ်ခုကိုခေါ်မယ်အဲ့ close return ဆိုပြီးတော့ hey buddy i am wine ပါလို့ပြပေးလိမ့်မယ်ခံဝါလို့ဝါကိုအကြီးကြီးရေးလိုက်မယ်ပြီးရင်ကျွန်တော် semi colon ပေးလိုက်မယ် control s နဲ့ save မှာလိုက်တော့ခေါ်ပြောင်းလိုက်ကြည့်လိုက် enter ခေါ်လိုက် hey buddy ရမှာ wine ဖာဆိုပြရလိမ့်မယ်ဟုတ်ပြီနော်ဘယ်ကနေရလာလဲကျွန်တော်တို့က harry force line နဲ့ရေးတာဘာလို့ရေးရလဲအတူတူပဲလဲဆိုတော့ကျွန်တော် website နေ dvdev.bm ဆိုပြီးတော့မြင်းဆောင်လို့ရေးရတယ်အတူတူပဲလေနော်အဲ့တော့ကျွန်တော်ရဲ့website ကိုစဝင်တာပေါ့ဗျာအဲ့တော့ကျွန်တော်မြင်းဆောင်တဲ့ carry ရိုက်ပြီး enter ခေါ်လိုက်မယ်ဒါဆိုရင် hey buddy i'm a wifi လို့ပြရပြီဘာလို့လဲကျွန်တော်တို့ဖန်ထားတာဟဲ့မြင်းဆောင်လို့ရက်ခဲ hey function ခေါ်မယ်လို့အဲ့ဆိုကျွန်တော်နောက်တစ်မျိုးကြိုးစားကြည့်အောင်ဘယ်လိုကြိုးစားကြည့်မလဲ raw get ဆိုပြီးတော့ sort of from argument query string query string မှာကျွန်တော်ကhold လို့ရိုက်ထည့်ခဲ့ရင်အဲ့ဆိုရင်ကျွန်တော်က function တစ်ခုကိုခေါ်မယ်လို့ closure function closure function ကဘာလို့ပြောအောင် return this is the home page လို့ပြောမယ်ပြီးရင် semicolon ပေးလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဘာကိုဖမ်းအောင်မြင်းဆောင်ဟုတ်ကိုဖမ်းတာအဲ့ဒါမှလာပြီးတော့ကျွန်တော်က under call အလုံးမရှိဘူးဟုတ်မလား sorry blah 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 လို့ပြရမယ်အဲ့ဆိုကျွန်တော်ဒီမှာလာပြီးတော့ force နဲ့မြင်းဆောင်ဟုတ်လို့ရိုက်ထည့်ကြည့်ပါလား under call လိုက် this is the home page လို့ပြရတာကျွန်တော်ဖမ်းတာကမြင်းဆောင်ဟုတ်ကိုရိုက်ထည့်ခင်လို့ဖမ်းတာဒီလိုက်မြင်းဆောင်ဟုတ်ကိုရိုက်ထည့်ခင် function ကဘာကို return ပေးလိမ့်မလဲ this is the home page လို့ပေးလိမ့်မယ် incredible ကျွန်တော်မြင်းဆောင်ဟုတ်ကိုရိုက်ထည့်ပြီး under call လိုက်တာမှာအောင်မြင်သွားတာတွေ့ရလိမ့်မယ် okay နောက်တစ်ချက်ကျွန်တော်တက်ရမယ်အဲ့တော့ဒါအောင်မေးစုတဲ့တဲ့တဘောပေါက်ဖို့လိုရယ်နော်အဲ့တော့ RUD raw RUD raw gap ဟုတ်ပြီနော်ပါမီတာနှစ်ခုပါပထမပါရမီတာ query string အဲ့ဒီ query string ကိုခေါ်ရင်ကျွန်တော်က hey function ကိုအလုပ်လုပ်မယ်လို့ပြောမယ် hey function ကဘာအလုပ်လုပ်မှာလဲ return ဆိုပြီးတော့ view ကိုကျွန်တော်ခေါ်မယ် view ကကျွန်တော်တို့ဒီမှာပမာရှိရတယ်လေ resource တွေကဘယ်ဘက်မှာနော် view ထဲမှာရှိတယ်
ไอ้ view เนี่ยเจ้าไฉ่ตาขอเลยอ่ะไอ้เจ้าว่าဒီမှာ wagon.plate.php ရှိရေးကျင်းရောเจ้า wagon လို့ပဲရပြလိုက်ကိုခဏမေးထားလိုက်အ template agent နာမည်เนาะ wsu ကမျိုးဝယ်ခန်းအောင်ပြပေးမယ်လို့ပြောလိုက်မယ် align forward slash အဲ့တော့ website ဆက်စားဝင်ခြင်းပေါ့ website ဆက်စားဝင်ခြင်းဆိုတော့ enter ခေါ်လိုက် writer myanmar larva tutorial by wifi ကိုလာတယ်ဘယ်လိုကနေလာတာဟော wagon view ရရင်လာတာအဲ့တော့ wagon view ကိုဖွင့်ကြည့်ပါရေးထားအောင်မှာ writer myanmar Live tutorial by Wi-Fi cooler. Okay, incredible, very, very nice and lovely. Okay, welcome. This is the welcome page. So, you can see the main question. This is the welcome page. Make sure you want to go to the main question. H1 telling in the white line. That's all. H1 telling in the white line. Hello, Salon. Incredible. Okay, and the other thing I'm going to say is that the whole thing is static method. Static method operator is a whole thing. This is my idea. Why for Gulava? Salute Gordo.